อันตังกามญะสงยรณาหุสวัตโตยรณาโรเมตุมาโตเนตะกะวะเจสุโรชิโมยะโรพะยาจีอิญญันโรอะยิมันล้วยชิโกปุโสผู้เหมาะมันละย่อกะโรจายาโตปุโสวันตะปะนามะเสตะนันตะทาปัญญาวิริยะโตจาวมิมิโรติโลชิยะต้องตะอัญญันโตมะโอมะเตเมเนเตนิพพานโตละกา ဒုက္ခခန္တိအီချုပ်ငြိမ်းရံဖြစ်တဲ့နိဗ္ဗာန်သို့၎င်းတတောင်၅ယကိလေသာပုဒ်အလောင်းတတ္တိုလ်ဤချုပ်ရာငြိမ်းရံသိမ်းရံဖြစ်တဲ့နိဗ္ဗာန်သို့၎င်းမိမိတို့အားထုတ်ဆဲဖြစ်တဲ့ဝိပဿနာဉာဏ်သည်လေးမြန်စွာမဲ့ဉာဏ်သို့ကျေစုပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်ဒီကမ္မမိမိတို့ခန္ဓာကိုယ်ဣရိယာပုဂ္ဂိုလ်ချမ်းသာမိတ္တိနေဣရိယာပုဂ္ဂိုလ်များသို့ပြုပြင်ပြင်ဆ
ဒီနေ့သာသနာတော်နှစ် 2563 နှစ်မြမကောဇာသက်ကလေး 1380 ခုနှစ်တဘူတွဲလာဇန် 32 ရက်ကလေးသက်ကလေး 2020 ပြည့်ဥယျာဉ်တော်ကျေးရွာမှာရှိတဲ့အောင်သမารီဥယျာဉ်တော်ခြံအတွင်းကျင်းပပြုလုပ်ပြီးတော့နေတဲ့ဘင်းတရားအထုတ်နေကြတဲ့ယောဂီပုဂ္ဂိုလ်သတော်စင်ပေါင်းတွေနဲ့အတူတကောဝတရားတော်များကိုခန္ဓာဉာဏ်ရောက်နာကြားပြီးတော့နေကြတဲ့သာသနာဆွေးတော်မျိုးပရိစ္ဆာသမုပ္ပတရားသစ္စာ၄ပါးတရားလုံပေတရားတို့တရား၃ပါးတို့ရဲ့အပေါ်မှာအသိဉာဏ်နဲ့ရှင်းပြီးတော့လင်းကြပါစေခြင်းကြောင့်ငါရည်တမ်းပြီးတော့ကျေးဇူးပြုဟောကြားအပ်သောထသင့်ရှင်းတဲ့တရားတော်ဒီထသင့်ရှင်းတဲ့တရားမှာဒီနေ့အဓိကထားပြီးတော့ပြောခဲ့တာကဝေဒနာနုပ္ပတနာရှုပွားနည်းအဲ့ဒါဒီဝေဒနာနုပသနာရှုပွားနေကိုပဲပရိစ္ဆာသမုပ္ပါဒ်လည်းပါသစ္စာလေးပြုလို့ဟောကြားမှာဖြစ်တဲ့အတွက်ကြောင့်ဝေဒနာရှုနုပသနာရှုပွားနေဆိုတဲ့တရားတော်မှတ်နှစ်အနေနဲ့မဟောပြောကြမိပါနမောတတ္တဗုဒ္ဓနမောတတ္တဗုဒ္ဓဝါအတောအရဟံတောသံဃောအရဟံသမ္မာသမ္ဗုဒ္ဓတ္တပရိစ္ဆာသမုပ္ပါဒေသနာတော်မြတ်ကိုပါဠိမဖက်မြန်မာစကားသက်သက်နဲ့ခန္ဓာဉာဏ်ရောက်အောင်လို့ကျေးဇူးပြုဟောကြားတော်မူခဲ့တဲ့ယေရှုတော်ရှင်မိုးကိုဆရာတော်ဘုရားကြီးတို့ရဲ့ဉာဏ်တော်ကိုလည်းပူဇော်တဲ့အနေနဲ့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့ပရိစ္ဆာဝိဇ္ဇာပစ္စယသင်္ခါရသင်္ခါနမရူပပစ္စယသလာယရဏအလယရဏပစ္စယဒနာဒနာပစ္စယဥပါဒ
Upadana Visayam Bhom Bhom Dongam Ridewa Dukha Domana Dumbayalan Tambondi Ewa me dada jaya dwewa adeda viraga niroda dingha venyana niroda namarumba niroda namarumba niroda dala yarana niroda niroda vedana Vedana nirodha, dana nirodha, dana nirodha, ubadana nirodha, ubadana nirodha, bhava nirodha, bhava nirodha, zadi nirodha, zadi nirodha, zaramarana, dhokha brideva, Dukha domana dumbayata nirosandi Iva me danda kevalanda Dukha khandanda nirodo hodi He du visayo araman Dibri visayo anandara visayo Dhamma anandara visayo Dhasada visayo Inya minya visayo Visasada visayo Adewana visayo Kama visayo Viva Ahara bhisayo, Indariya bhisayo, Jana bhisayo, Mega Dhammayoda bhisayo, Vipayoda bhisayo, Adhi bhisayo, Nadhi Vigada bhisayo, Avigada bhisayo, Adhi Dhobhya Shinkuramya Jihwaja Ramukhede Prisatamupati Dhanaramya Go ပါဠိမပဲမြတ်မဆင်္ဃသက်သက်နဲ့ခန္ဓာညာညာအောင်လို့ကျေးဇူးပြုခေါ်ကြတော်မူခဲ့တဲ့ကျေးဇူးတော်ရှင်မုဂုတ်ဆရာတော်ဘုရားကြီးတို့ရဲ့ဉာဏ်တော်ကိုလည်းပူဇော်တဲ့အနေနဲ့ထိုးဆရာတော်ဘုရားကြီးရေးစီတော်မူခဲ့တဲ့ဝိဇ္ဇာနဲ့တဏှာယင်ခံလင်္ကာမူလနှစ်ဖျားလင်္ကာသစ္စာလေးပါးကိုပြတဲ့လင်္ကာနှစ်တကဝလက်ရှိခန္ဓာမတွေ့တာနဲ့အစရှိသောလင်္ကာပိုက်တွေရုပ်ဆိုပြီးတော့ပူ
ยุคนั้นบ่เบมาเมียวเมียวมาอเมอเมเสสันติหังกัญญานโยนายโยจังติมะกาทิชาปุเพสีเยผันเซอะจาวิญญา ลุณะมะสวันตะเตวะโลภิลายามุมโหหุญะมูลานะเพียงทิสานะคุ4คุอะหลวาเอ็ง52ตะเสนะบาตะเยโกมะ20 อิเช่นด้วยโกอล้วยเจ็บมาติเสอติตันตระมาภิเปตมะติงคาระทุกขะติสามาภิเปมุรวินงาคังทิมาชุโสมุรวินญันเทวินติเมมะหุมะ เลชิขันธามะด้วยดาเนนองลาบวะมะดองเจ้าจาซวยเพียงอเมเมเพียงวิปัตตนาลีลาเจ็งเจ็งกะดีเมอีมีซวยหลองมาเยโกตะโตมะยะภิเอ็งบุญไนศี แม่เกณฑ์ตันเตตีเมเนอองมะเตเกณฑ์กาเปลี่ยนเส้นดอกชอกเมมะเปี่ยวเนจวยบ้าวโยสีเตกานีเวอภีมุขชะแม่เกณฑ์ยะเลย
ကိစ္စမလျော့အကြောင်းပေါ်၍မတော်တဆမဲမယအောင်ဘဝသောမြတ်ပြရောက်၍မဖောင်းမပြန်သောတာပန်စေဧကံဖြစ်မီမလင်းဝိပဿနာကြောပေသည်ဒါမိမိတို့ဝိပဿနာဘာဝနာအလုပ်အားထုတ်တယ်ဆိုရင် ဘဝခန္ဓာပစ္စည်းဥစ္စာဒီသုံးခုကိုမူတည်လိုက်ရတယ်။ဘဝကိုလည်းအကြောင်းအကျိုးဆက်ပြမယ်။ခန္ဓာကိုလည်းအကြောင်းအကျိုးဆက်ပြမယ်။ပစ္စည်းဥစ္စာကိုလည်းအကြောင်းအကျိုးဆက်ခုခုနေတဲ့ဒီနေ့ဒီနေ့လူဘဝရောက်လာတယ်။ဒီလူဘဝရောက်လာတာပြီးဒီဘဝမှာတော့လူဘဝဆိုတဲ့လူဘဝရောက်လာတဲ့ထားပါတော့လူဘဝတန်ပတ်တည်းမသိဘူး။အဲ့ဒီမသိတဲ့ဘဝကအရင်ကဘယ်ဘဝကြီးတယ်။အဲ့တော့ဘဝနဲ
တာလားရှိပါရဲ့နဲ့မသိဘူးဆိုတဲ့ကဘာဖြစ်နေလို့လဲမေးတော့ကန်းနေလို့ပေါ့နေကောင်းမှာတခုခုကချထား၍တော့လကောက်ဒီဒါကြောင့်ဟိုဘက်ကဥစ္စာကိုသိနိုင်ရဲ့လားဒါပေမဲ့ကိုယ်ခန္ဓာပေါ်ကိုပြညာနဲ့ဆိုင်ကြည့်ခန္ဓာပေါ်မှာရှိတဲ့ယုံနေတာကိုသိရဲ့လားမသိဘူးမြင်လည်းမမြင်ဘူးသိလည်းမသိဘူးဘာဖြစ်လို့လဲလို့မေးတော့အဲ့ဒီပေါ်မှာအမှောင်ကြီးဖုံးထားလို့လို့ပြောတာအဝိဇ္ဇာအမှောင်ကြီးဖုံးထားတယ်တဲ့အဲ့ဒီအမှောင်ကိုအဝိဇ္ဇာအမှောင်ကြီး၅ဆင်အမှောင်ဖုံးထားတဲ့အတွက်ကြောင့်ကိုယ်ရှိတဲ့ယုံနေတာတော့ကိုယ်မမြင်မှုမသိဘူးတဲ့ဒါမသိတဲ့သဘောတော့ဘာဖြစ်လို့မသိတာလဲမေးတော့အမှောင်ဖုံးထားလို့ဒါဖြင့်အဝိဇ္ဇာကိုဟောအထက်အဝိဇ္ဇာကိုစာပေရန်နေပြောလိုက်တာအင်္ဂါ၄ပါးရှိသောအမှန်နေတဲ့အခိုက်တန်တောဟုတ်ကြီးရဲ့အလဲကောင်ဆိုနေပြောက်တောင်းမှာမထိုးတဲ့တောဟုတ်ကြီးရဲ့အလဲကောင်ရောက်နေတယ်ဆိုပိမ့်ပိမ့်နေအောင်မမှောင်ဘူးလားအမှောင်တကမှောင်မှောင်တကမှောင်တယ်မှောင်တကမှောင်ုံနေမှာပဲနဲ့မိုက်တဲ့ဘာဖြစ်လဲမိုက်မှောင်မိုက်တယ်လို့ပြောတာမှောင်မိုက်နေတာလားပတ်ဝန်းကျင်ကြည့်လိုက်တော့မဲမဲမဲနေတာကိုပြောတာမှောင်မဲနေတာပဲဆိုတော့မြန်မာစကားကမှောင်မဲနေတာပဲပြောတာမိုက်တယ်ဆိုတဲ့အခါကျတော့ညစ်တဲ့သကောင်းရန်ချိန်ဟာမှောင်တကမှောင်မိုက်တကမိုက်အလဲကောင်းချိန်အမြင့်ဆုံးချိန်ကိုအဲ့သူကပြောလို့ကိုပြောလို့ကိုစကလုံးကတော်တော်ကိုစိုးစိုးဝါးဝါးပြောရမှာဟုတ်အမြင့်ဆုံးပြောရမှာဆိုတော့မောင်တကမှောင်မိုက်တဲ့မိုက်နေတယ်မှောင်မိုက်နေတယ်လို့မြန်မာလူဒီလိုဖြစ်တာဒါဖြင့်ပတ်ဝန်းကျင်ကြီးကြည့်လိုက်တော့မှောင်နေတယ်အဲ့ဒီအမှောင်ကရိုးရိုးအမှောင်လားမှောင်တဲ့မှောင်နေတာလားမှောင်တဲ့မှောင်တာကိုမြန်မာလူပြောတော့မှောင်မိုက်နေတယ်လို့ဖြစ်သွားတာပေါ့ဒါဖြင့်အဝိဇ္ဇာရဲ့သဘောလေအဲ့တော့မှောင်တဲ့မှောင်မိုက်တဲ့အဝိဇ္ဇာရဲ့တရားကိုမောဟမောဟဆိုတာတွေးဝေးတာမောဟကတွေးဝေးတာရာကတရားကိုကောက်ရင်လောဘပဲသူလည်းတဏှာရဲ့တရားကိုတဏှာဟာယင့်သွားရင်ဘာလို့ခေါ်လဲလောဘအနုစားလေးကိုဏ္ဍီရာဂသဟကတာဟောဓမ္မစကြာလေအနုစားလေးလောဘယင့်တဲ့ယင့်ဆိုးတဲ့တဆင်လောဘမှာနော်ဒေါသမှာလည်းဒေါသကလက်သီးလက်မောင်းတန်းပြီးတော့ခါသသားတွေနီးမြန်းနေအောင်လက်သီးလက်မောင်းတန်းနေအဲ့ဒါပဋိကလည်းမောဟတရားကိုမောဟတွေးဝေးတာမုံလန့်တာတဏှာမောဟမောဟရင်သွားမောတယ်လို့မိမောရင်သွားပြီဒါမှမလို့တူဒါဖြင့်တွေးဝေးကုတရားနာတယ်ဘာဖြစ်သွားတရားကောင်းတော့တချို့နေရာဆိုတုတ်တုတ်တုတ်ဘယ်ပြန်ပြေးတာအိမ်ကိုအိမ်မှာဒါဖြင့်ဒီဘက်ကိုမေ့ဟုတ်ပါတဏှာရင်ကျော်တွေးနေတာလေမေ့မျောကုတရားထဲမဟုတ်ဘူးသကြာမင်းကြီးလည်းအဲ့လိုပါလေဒါမှမလို့တူတူချင်းချင်းလိုရင်းလေးနဲ့တဏှာကုံရကုံကြောင့်တရားဟောပါဖေဝေဒနာကိုခရဝရမြင်အောင်မင်းရှုကွာဝိရဏိတေဆိုလို့ရှိရင်တဲ့ဒီတဏှာနေရောတာတဏှာနေရောအဲ့ဒါဘုရားရဲ့အကြောင်းတော်မှာဘေးနားမှာခန်းမှာနေတာရှင်မောက်ကလေဘာတရားများဟောလိုက်လို့သာဓုခေါ်သံမှာလေဆိုထွက်ဒီဟိုနတ်ပြည်ရောက်သွားတယ်။တရားကိုးတော့လည်းမဆန့်ခင်လေသာဓုခေါ်နတ်ပြည်ရောက်သွားငါတက်မေးဦးမယ်ဘယ်တရားဟောတယ်တော့မသိဘူးဆိုတော့တက်လိုက်သွား။ဆဆံကပြန်လာသေးတယ်။အရှင်ပြန်ခုနကဘောင်းအတီရောဘုရားထံမောက်ကပြန်လာအေးငါကြားတယ်ငါသိတယ်ဘယ်ကုနာသာဓုခေါ်ပင်ထဲမှာ तू နတ်နတ်တမင်းထဲမှာ तू ပြောပါနေပြီလေ။ဘုရားဟောဘာဟောလိုက်မှ तू သိသေးလားကြားရလားမကြားသေးဘူးခုနကလေခုနသာဓုခေါ်လေခုနောက်မှကတ်လိုက်ကြောပြောကြွားလိုက်ဆန်းကွာဆိုဗိမာန်နေလေဟာတာဝရိန်သာနတ်ပြည်ကြီးဘလို့သူရလာလဲဆိုတဲ့အကြောင်းဘလို့ကုသိုလ်ကံနေလို့တဲဆိုတဲ့ရှင်မောကလန်နတ်ပြည်သွားတာပြီးကုသိုလ်အကြောင်းမေးတာဟုတ်ဘာလို့လဲသူမေ့နေပြီပြောတတ်သေးလား
မပြောတဲ့တလောက်တောင်ရှိတာကွာဆိုကောင်းငင်ပြန်ပြီးလို့ခြေမနဲ့ညှပ်ပြီးသူ့မှာစရာလှုပ်လှုပ်ထဲရတာလေလန့်မသွားနှမောမြန်မာလူပြန်တော့ပြောတော့မိတ်မောအဲတွေးဝေးတဲ့သဘောဘယ်သူသဘောလဲဘယ်မှာလို့မောဟဘယ်သူပါအောင်မှာလို့ပြောတာဒွိလကနှလုံးနှစ်ခွာဖြစ်တာတဲ့တန်တရားတဲ့ဘယ်သူယုံတယ်မောတိန်နယုံမှတန်တရားဖြစ်စီဝိကတကထံကထောဆိုတာဟိုလိုလိုဒီလိုလိုသူဖြစ်နေတာဝိကတကထံကထီဆိုတာလေဒါဝိစကိစ္စာရဲ့သဘောပဲနှလုံးနှစ်ခွာဖြစ်နေတာမြန်မာလူပြန်လာအချင်းချုပ်လိုက်ရင်တော့ရောင်ဝါးဝါးဖြစ်နေပါလို့ပါလာတာအဲ့တော့မောဟပါလာလို့ပါလာတယ်ဆိုတော့အဲ့တော့ဒီမောဟပါလာလို့ပါလာတယ်ဆိုတော့ဒီအနှစ်အဓိပ္ပာယ်တွေကဘု து အဓိပ္ပာယ်လဲမေးတော့အဝိဇ္ဇာရဲ့အဲ့ဒီနေပဲအောင်မဲမဲတွေးဝေးမိတ်မောတွေးဝေးမိတ်မောတွေးဝေးနေတဲ့ပုံကိုတယောက်ကလမ်းမှန်ကိုရောက်ပါမလားလမ်းမှန်မရောက်တော့သူပေါက်ရရောက်ရပေါက်ရမသွားဘူးလားသွားမလားသွားတာကသင်္ခါရသွားတာကအဲကောင်းမှမသိဆိုးမှမသိရကောင်းတာများသလားဆိုးတာများသလားအဲလူပြေလို့ကောင်းတယ်လို့တော့မထင်နဲ့အတွင်းထောက်ကြည့်တော့ဘာသစ္စာလဲအာအဲဒါပြသင်္ခါရဆိုတာဒီကံမဲ့ကံဆိုတာကခီးသွားတာသွားတာပဲကံဆိုတာဘောက်တာလဲသွားတာသွားတာလူပြေနေနှက်ပြီသွားတာပြစ်ချပေးတာကံတရားတရားမလို့လမ်းသွားသမှုရိယာလဲဒုက္ခသမုဒယဆိုတာဒီမြန်မာလိုပြန်ရင်ဒုက္ခရောက်ကြောင်းမရောက်ကြောင်းလေဒါဖြင့်သန္တနာ32ပုံသန္တနာအတွက်မှာမရောက်ဘူးတဲ့နေရာမရှိဘူးသုတ္တဝါဒ5ပုံကိုချမ်းထားကြံတဲ့ပုံတွေအကုန်ရောက်ဘူးတယ်ပေါ့အဲဒီကကြံတဲ့ပုံတွေအကုန်ရောက်ဘူးတယ်လို့ဆိုတဲ့အတွက်ကြောင့်32ပုံမှာကိုမရောက်ဘူးတဲ့နေရာရဲ့လို့ရှိအောင်မလားသုတ္တဝါဒ5ပုံတော့မရောက်ဘူးဘူးနော်သုတ္တဝါဒဘူးမရတန်ရဟန္တာမှာရောက်ခွင့်ရှိတာအဲ့တော့သုတ္တဝါဒဘူးမရဘူးတဲ့အဲ့ဒါမှမနေဘူးဘူးမရောက်ဘူးကျန်တဲ့နေရာကတော့အကုန်လုံး26ပုံကတော့အကုန်ရောက်ဖူးပြီးသားဒါကြောင့်မလို့32ပုံတန်တရာအတွင်းမှာမရောက်ဘူးတဲ့နေရာမရှိတော့မျက်စိလဲဘာလို့ဖြစ်လာလဲမျက်စိလဲပြီးလဲပြီးတော့သွားနေတဲ့လမ်းကအမှန်လမ်းလားအမှားလမ်းလားဘာသစ္စာမို့လို့လဲသမုဒိယသစ္စာဘာသစ္စာဖြစ်နေလို့လဲသမုဒိယသစ္စာဒါကြောင့်မလို့မျက်စိလဲလို့တဲ့အတွက်ကြောင့်အဲ့ဒါတခြားဖြစ်စင်လားခန္ဓာဖြစ်စင်လားဒါဖြင့်ဖခင်ဟောတာကဘာဖြစ်စဉ်ဟောလဲခန္ဓာဖြစ်စဉ်ဘဝဖြစ်စဉ်ဟောရလားဘာသာရှိတယ်ဆိုပြီးဖခင်ဒါနဲ့ဆုံးသက်လိုက်တယ်လေမသိလို့ဖခင်မဟောတာဟုတ်ရလားတခြားဖြစ်လို့လားတန်တရားတွေများလို့လားကင်ခါလို့ခေါ်တဲ့ယုံမှခြင်းတရား16ပါးသက်ပါယုံမှခြင်းတရား16ပါးငါဖခင်တန်တာမှာကင်းသွားပြီရှင်းသွားပြီလင်းသွားပြီဆိုဖခင်ဥဒန်းကျူးတယ်လေဟုတ်ပဲဘုရားအတေပုတ္တတဲ့အမလို့ကင်ခါကိုဖြစ်စေတတ်တဲ့အတွက်ကြောင့်ဘဝဖြစ်စဉ်ကြီးကိုမြတ်စွာဘုရားကအကြောင်းကျိုးဆက်ပြီးမဟောဘူးမသိရသောအစရှိတယ်ဆိုတာနဲ့ပဲဆုံးသက်လိုက်ပြီးတော့မသိရသောအစဆိုတာဒီတခြားလားအဝိဇ္ဇာကစတယ်ပြောတာလားဒါပြန်လာခဲ့တော့ပဋိစ္စသမုပ္ပါဒ်မှာဘလို့ခန္ဓာဖြစ်စဉ်ကိုဘုဂုဇရာတို့ကြီးကနားလည်အောင်ဘုရားဟောတဲ့တရားဘလို့ပြောပြလဲဆိုတော့ဆိုကြည့်အဝိဇ္ဇာယင်ခလားအကြောင်းတရားကြောင့်တခြားဖြစ်လာတာလားအကျိုးတရားလားအကျိုးတရားကဘယ်သူတွေလဲယုံနေနံကျိုးတရားကဒါဘယ်ကနေလာခဲ့တာလဲအဝိဇ္ဇာကလာခဲ့အဝိဇ္ဇာယင်ခံဥပါဒံကံညောင်းယုံနံပေါ်ယုံနံယုံနံနေပေါ်တဲ့နေရာဌာန30နဲ့တဌာနဘယ်နှဌာနလဲ30နဲ့ပြောလိုက်ရင်တော့ဘယ်နှဌာနလဲ30နဲ့တဌာနသည်တခြားလား30နဲ့တပုံလားဘဝနိအထာတိဘူမိတဲ့အထာတိနေရာမှာဘဝနိဖြစ်ကြတယ်ဘာတွေဖြစ်တာလဲပုဂ္ဂိုလ်သတ္တဝါတွေဖြစ်တာလားယုံနံနေဖြစ်တာလားကဲမိမိတို့ရဲ့ယုံနာဒီနေ့ဘယ်နေရာမှာလားဖြစ်လဲမြေမနုဿဆိုတဲ့ဒီနေရာမှာလားဖြစ်တယ်ဒီနေရာကတိဥ္ဓုအာရအကြောင်းတရားတွေကလည်းပြုပြင်ပေးလဲပေးလိုက်ကောမိမိတို့ပုံကိုတတ္တဝါတွေပုံသဏ္ဍာန်ကြီးတွေပေါ်မလာဘူးလားနေရာဌာနရဲ့နာမည်ဘယ်သူနာမည်လဲအဲနေရာဌာနရဲ့နာမည်ပေါ့နေရာဌာနရဲ့နာမည်လူဆိုတာကအမှန်တကယ်ရှိလို့လားမေးတော့ခုနကကလလရေကြီးလေးကိုကံစိဥ်ကြည့်ပြီးတော့ဒါကိုဘာလို့ပြောရတာလဲလူလိုပြောရတယ်ကံလူလိုပြောရတော့ကံကြောင့်ယုံ nant ပေါ်ဆိုတော့အဲ့ဒီယုံ nant ဘာယုံ nant လဲမေတော့ပဋိသင်္တေယုံ nant ဘာယုံ nant လဲပဋိသင်္တေစိတ်ဘဝင်စိတ်သုတိစိတ်ပဋိသင်္တေစိတ်ဘဝင်စိတ်သုတိစိတ်ဒါဖြင့်ပဋိသင်္တေတည်နေတော့ကဘယ်လိုနေခဲ့သလဲအကြောင်းကျိုးဆက်လိုက်စမ်းအမိဝမ်းမှာပဋိသင်္တေတည်နေတယ်နော်အမိဝမ်းမှာပဋိသင်္တေတည်နေပြီးတော့ဘဝင်15ချက်16ချက်လေးပြီးလဲကောမနောဒရဝဇန်းဆိုဘာဖြစ်လဲသူကဘဝင်စိတ်နဲ့ဒီဘဝမှာနေခဲ့ဦးလားနေခဲ့လားနောက်တခါဒီဘဝကျတော့ရေနစ်ဘဝင်စိတ်နဲ့အဲ့ဒီမေ့သွားတဲ့ပုံကိုယ်ရဲ့ခန္ဓာဖြစ်စဉ်နဲ့ဘယ်လိုပြောမလဲအဝိဇ္ဇာယင်ခံဥပါဒ်မဲ့တိသလားဆိုတော့လည်းမသိဘူးဝိသိစိတ်မဖြစ်ဘူးပေါ့မေ့နေတဲ့ဘဝင်နဲ့ခုနေအိပ်ပြောနေတဲ့ပုံကိုယ်ဒီအဲ့ဒါဘာဘဝဘာယုံနာလဲဘဝင်ယုံနာအဲ့ဒီဘဝင်နဲ့အသက်ရှင်နေရင်အဝိဇ္ဇာပစ္စယံသင်္ခါရပစ္စယံသိနေစိတ်ကြတော့လည်းဘယ်လိုလာမလဲ
ဝိဇာယင်ခံဥပါဒံသွားပြီဆိုတာအဲအဲအဲ့ဒီသုတိစိတ်အဲ့ဒါအဲ့ဒီသုတိစိတ်ဟာလည်းဝိဇာယင်ခံဥပါဒံကံကြောင့်ယုံနံပေါ့အတိတ်ကပဋိသင်္နေခါဘဝင်အခါသုတိရခါဘဝင်ခါဆိုတာအိတ်ပြောနေကိုယ်နေဥနောက်သွေးကြောပြန်သွားပြီထားပါတော့မြင်သေးလားသိသေးလားအဲ့ဒါဘလို့အသက်ရှင်နေလဲအကြောင်းကျဆက်ဝိဇာရှင်လေဆိုကမြာလေးသာသူရှိတော့တယ်အဲ့ဒါပဋိဝိဇာပြည့်စရာသင်္ခါရဆိုတဲ့ပရိစ္ဆာသမုပ္ပါဒ်ပဲဒီနေ့မုတ်ကုတ်ဆရာတော်ကြီးပြက်လန်အဲ့ဒီအဝိဇာပြည့်စရာသင်္ခါရသင်္ခါရပြည့်စရာဝိညာဏဝိညာဏပြည့်စရာနာမရူပံဆိုတဲ့ပရိစ္ဆာသမုပ္ပါဒ်ကြီးကဘယ်ရလာတာလဲအတိတ်ကလာတာဒီပရိစ္ဆာသမုပ္ပါဒ်ကိုဖြတ်လို့ရမလားမရဘူးဟိုးမေခမလိခကစီးစင်းလာတဲ့အေယောရီမီသူကပြီးပြီးသားအကြောင်းအတိတ်ကအကြောင်းတရားကြီးပဲပြစ္ဆုတ်ပံမှာပဲလေဒါတော့ဖြတ်လို့ရမလားဟုတ်အထက်ကနေစီးလာတာရေရအဲ့ဒါအဝိဇ္ဇာပြစ်စရာသင်္ခါရပရိစ္ဆာသမုပ္ပါအဲ့ဒီပရိစ္ဆာသမုပ္ပါကိုရှုရတာလဲမေတော့ပြစ္ဆုတ်ပံဘယ်ပရိစ္ဆာသမုပ္ပါလဲပြစ္ဆုတ်ပံဟာတခြားကပြစ္ဆုတ်ပံကာလမှာ2နံပါတ်အကွက်နဲ့3နံပါတ်အကွက်တိဘာကာလလဲယခုဖြစ်စေပြစ္ဆုတ်ပံကာလယခုဖြစ်စေဆိုတာဒီတခြားပြောတာလားပြစ္ဆုတ်ပံလားပြစ္ဆုတ်ပံကာလမှာအင်္ဂါအားဖြင့်ဘသူတွေလဲဝိညာဏံယုတ်သ၈ပါးအဲ့ဒါပြစ္ဆုတ်ပံကာလမှာအဲ့တော့ဒီပြစ္ဆုတ်ပံကာလမှာပရိစ္ဆာသမုပ္ပါဒ်ကဘယ်ဟင်းအဲ့ဒီပရိသန်နေဝิญဉ်သည်ပြီးရင်ဘဝင်ဝิญဉ်လည်းဟုတ်တယ်သုတိဝิญဉ်လည်းဟုတ်တယ်ပေါ့အဲ့တော့ဒါကိုထားပြီးတော့ပြစ္ဆုတ်ပံကာလမှာဝิญဉ်ကပိုးတိဝิญဉ်6ပါးပိုးတိစေတွေ့တော်ကြံစီစေပိုးတိဝิญဉ်ဘယ်နှပါးလဲအဲ့ဒါကိုအဲ့စာရွက်ထဲမှာပါတဲ့အတိုင်းစာလို့ပြောတော့စက္ခုဝิญဉ်သောတာဝิญဉ်ခာနာဝิญဉ်စေဟွာဝိညာဉ်ကာယဝိညာဉ်မနောဝိညာဉ်ဆိုတော့ဝိညာဉ်ဘယ်နှပါးလဲအဲ့ဒါတခြားကာလလားပြစ္ဆုတ်ပံကာလလားအဲပြစ္ဆုတ်ပံကာလမှာဒီဝိညာဉ်သည်အလိုလိုဖြစ်တာလို့ဆိုလို့ရရဲ့လားဘာဖြစ်လို့ဖြစ်တာလဲလို့မေးတော့အာယုံနဲ့ဒွါရကြောင့်ဖြစ်တော့ပြောခဲ့ပြီလေအဲဒီတော့ဒေသနာဒီတော့ကပြောခဲ့တော့ဒါကြောင့်လို့ပြစ္ဆုတ်ပံပဋိစ္စသမုပ္ပါဒ်ရဲ့အစသည်ဘယ်ကစမှာဝိညာဉ်ကစတယ်ဘယ်ကစမှာလဲကဲကိုအတန်လားမတိုက်ဘူးလားမကြဘူးလားမနေ့ကကြားတယ်လားကုကြားစဲလားအကြောင်းလဲပြစ္ဆုတ်ပံပြစ္ဆုတ်ပံဆိုတော့ဘယ်ကနေစလဲဝิญဉ်ကစဘယ်ကနေစတာလဲဘဝင်ဝิญဉ်လေအဲ့တော့အတိတ်ကလာတဲ့ပဋိသင်္နေဝิญဉ်ဘဝင်ဝิญဉ်ဟာနရီတော်တော်ဝီးရတယ်မိအရင်တသွင်သွင်စီးစင်းနေတကယ်တော့တဲ့သူကဘင်းအဲ့ဒါဖြင့်ဟိုကအေယော်ဒီမိကြီးကိုသွားမပိတ်နဲ့ဟုတ်တယ်မလားဟိုကအစီစင်းတဲ့မြင့်မကြီးတွေကိုဝင်းမသွားအောင်ဘာလို့ဝင်လဲပိတ်ရမယ်ဟုတ်တယ်မလားမြင့်မကြီးတွေကိုဝင်သွားရင်သူကလိုက်လို့လို့ရအောင်မလားမြင့်မကြီးတွေဘယ်ကနေဖြတ်ဝင်တာလဲမေးတော့ဝิญဉ်ကဖြတ်ဝင်တာဘယ်ကနေဖြတ်ဝင်လဲဟိုကနေစီးစင်းလာတဲ့မြေကြီးကသင်္ခါရပစ္စယဝิญဉာဏ်ဏ်ရောက်လိုက်ရောက်လိုက်တယ်ဝင်လိုက်စမ်းဝิญဉာဏ်ဏ်ယုတ်သလာယတနာဖန်သဝေဒနာဝေဒနာရောက်သွားအောင်ကြားတယ်လေးလေနော်တဏှာက80လား90လားဒုထဝတိမြေကနေစီးစင်းလိုက်တာအေယောဒီမြင့်သွားရောတော့မယ်တဏှာအေယောဒီမြင့်ဖြစ်သွားပြီဟုတ်အဝိဇ္ဇာပစ္စယဝိညာဏပစ္စယနာမရူပံနာမရူပပစ္စယသာလသာလယရဏပစ္စယတဏှာကဒါဖြင့်ဒီတဏှာစီးအောင်ဒီကြားထဲကဝิญဉာဏ်ယုတ်သာလယရဏဖတ်တာဝေဒနာဆိုတာအဲ့ဒါမြင့်လက်တဲ့ကလေးဖြတ်ဝင်တာလာခဲ့တာဝิญဉာဏ်ကကဲမျက်စိကမြင်တယ်ဆိုရင်တခြားဝิญဉာဉ်လားမြင်စိတ်ဝิญဉာဉ်လားအဲ့ဒီမြင်စိတ်ဝิญဉာဉ်လေးကလာဖြစ်ရင်ဘယ်သူတွေလာမလဲဝิญဉာဏ်နာယုတ်သာလာယဖာတဝေဒနာဆိုတဲ့တရား၅ပါးကိုမြန်မာလိုအဲပြောရင်ပါလဲမြင်တယ်အဲ့ဒီမြင်တယ်ဆိုတာဒီဒီနေရာဒီတရား၅ပါးဒီဒါတခြားလားခန္ဓာ၅ပါးလားဒါဒီခန္ဓာ၅ပါးမြင်စိတ်ခန္ဓာလေးမြင်စိတ်ခန္ဓာလေးဖြစ်ပေါ်လာစေသည်ပါလဲဇာတိပြက်သွားတာဒီဒါဖြင့်ဒီဝိမြင်စိတ်ကလေးကဖြစ်လဲဖြစ်တယ်ပြက်လဲပြက်တယ်ဒီတဏှာနဲ့အတ္တအတ္တဆိုတဲ့ဒီသဘောတရားနေပြီးတော့နောက်ကဝေဒနာကိုကုဆက်မပေးလိုက်ဘူးလားဆက်ပေးလဲပေးကောဝေဒနာပြစ်စရာတဏှာဆိုလဲဆိုတော့ဘယ်ရောက်သွားမြင်တဲ့သွားဆုံတယ်လဲဆိုတော့အဲ့ဒီလိုဆုံနေတာပဲဟုတ်တယ်မလားအဲ့တော့တကယ်တမ်းအားဖြင့်ဖြတ်ထုတ်ရမှာဒီအလေသားကိုဖြတ်စိတ်ကြားစိတ်နံစိတ်စားစိတ်ရာနာကောင်းစိတ်တွေ့ဟိုအေယောရီမိကိုသွားရောသွားရင်ဒီကဝင်ဖြတ်ဝင်တဲ့ဥစ္စာရောသွားရင်ဘယ်စီအောင်ဆင်းမှာလဲမဟာသကန်းစားရှိတော့အန္တရာယ်ဖြစ်စေတဲ့သတ္တဝါကြီးတွေမရှိဘူးလားရေဝဲကြီးတွေကမလဲမေးတော့အေယောရီမိနဲ့ဒုထဝရီမိဆုံနဲ့မြစ်ဆုံကနေသွားဖြတ်ဟုတ်ဟုတ်ကချင်ပြည်နယ်ကမြေဆုံကတော့လောက်ရမှာမဟုတ်ဘူးနော်ဘာလို့မလဲပိတ်ရမယ်ပိတ်ရမယ်ဒါမှမဟုတ်မြင်စိတ်ကြမ်းစိတ်နန်းစိတ်စားစိတ်ကိုဘာလို့ရမလဲရှုရမယ်ညာရှုလဲရှုလိုက်ကောနောက်ကတဏှာလာသေးလားနောက်ခန္ဓာမလာတော့တာကနေရောတာအဲဒါနောက်ချမ်းပြတ်သွားပြီ
နန္ဒနာဆက်နောက်ချမ်းပြတ်သွားပြီသတ္တမုပ္ပါကနှစ်မျိုးဘယ်နှမျိုးလဲအတိတ်ကလာတဲ့ပရိစ္ဆသမုပ္ပါကတစ်မျိုးပစ္စုပန်ပရိစ္ဆသမုပ္ပါကတစ်မျိုးအဲ့ဒီပစ္စုပန်ပရိစ္ဆသမုပ္ပါကလေးကိုဘုရားဟောတဲ့အတိုင်းဆိုကြည့်အောင်ကဲဆိုစက်ခုံးစပရိစ္ဆဘုံပိစတိစက်ခုဝိညာဏတိဏံသင်္ကတိဖတ်တော်နာဆိုတဏှာပစ္စယာဥပါဒါနံဥပါဒါနပစ္စနံသောကပရိเทวาဒုက္ခဒောမနခေခန္ဓသသမှုရောဟောတိဒါမျက်စိပေါက်ကနေပြီးတော့ဘာဖြစ်တာလဲပရိစ္ဆသမုပ္ပါဒ်ထဲပုံကိုဆိုသောတင်္ဇံပတိစ္ဆာသတ္တေစာဥပိစတိသောတာဝိညာဏအပေါ်ကမပါတော့ဘူးเนาะဖတ်တာပစ္စယဝေဒနာဆိုဝေဒနာပစ္စယတဏ္ဍာတဏ္ဍာပစ္စယဇာတိပစ္စယဇရာမရဏံသောကပရိเทวาဒုက္ခဒောဒုက္ခခန္ဓာသမူလျောဟောတိဒါပဋိစိတ်တားလို့ရအောင်မလားဩဒါဖြင့်လူဘဝမလေးခိတ္တစတဲ့အစတဲ့ကလာခဲ့တာအဝိဇ္ဇာပစ္စယသင်္ခါရကဝင်တာမဟုတ်ဘူးနော်ဒီလူဘဝကနေဝင်တာမြင်တယ်တဲ့ငါမြင်တယ်ငါကြားတယ်ငါနမ်းတယ်ငါစားတယ်ဆိုတာဒီတခြားစုနေတာလားရိခါလေးစုနေတာလားမျက်စိနဲ့ဆင်းနဲ့ဆုံလို့မြင်စိတ်ပေါ်တာလေးကိုပဲ तू ကမသိရှာဘူးပေါ့မသိဘူးမသိလားမသိတာကတခြားလားအဝိဇ္ဇာလားအဲ့ဒါအဝိဇ္ဇာကဝင်လာတာဘသူကဝင်လာလဲဒါကိုမိမိတို့ကပြောတယ်အဝိဇ္ဇာကမှောင်ချပြီးပြော့သွားပြန်ဟုတ်တယ်မလားဒါကိုပြော့သွားပြန်တော့ဒီတိုင်းဒီထဲမှာပြောမနေဘူးလားပြောနေကြလေကြတော့အဲ့ဟာကိုပဋိစ္စသမုပ္ပါဒ်အနေနဲ့စုတာတဲ့ဘာလားလို့တာလဲဘယ်လိုရိခါတွေစုတယ်လဲမေးတော့ तू ငါမြင်တယ်လို့ပြောနေတော့အဖြစ်မြင်တယ်ဟာတခြားလားမြင်စိတ်ဝိညာဉ်လားမြင်စိတ်ဝိညာဉ်ကိုမြင်စိတ်ဝိညာဉ်မှမသိတဲ့အတွက်ကြောင့်တခြားကဝင်ပြီးကတ်တာလားငါကဝင်ကတ်တာလားတရားမလို့ तू ဘယ်လိုပြောရထားလားမလုံးတဲ့အတွက်ကြောင့်မသိတဲ့အတွက်ကြောင့်ဘသူမြင်နေကြည့်တဲ့သူကပြောနေတာငါမငါပါလို့သူပြောနေတဲ့အတွက်ကြောင့်အဲ့ဒါစာဓမ္မသဘောတည်းထည့်လိုက်ရင်ပရိစ္ဆာသမုပ္ပါဒ်တည်းထည့်ပြီးပြောလိုက်ရင်အဲ့ဒါဒိဋ္ဌိအုပ်ချုပ်တဲ့မြင်စိတ်ဝိညာဉ်တဲ့ဘာဝိညာဉ်လဲငါမြင်နေဆိုတာဖြစ်လာရင်ဘလို့လာမလဲမေးတော့ဒီတရားငါပါသလုံးဘသူအုပ်ချုပ်သွားမှာလဲဒိဋ္ဌိအုပ်ချုပ်သွားမှာရမလို့မြင်စိတ်ဝိညာဉ်လေးကငါမြင်တယ်လို့ပြောတဲ့အတွက်ကြောင့်ငါမြင်တယ်ဆိုတာဝိညာဉ်တန်ယုတ်တလန်နဖန်တာဝေဒနာဘယ်နှပါပေါင်းထားတာငါပါဒါကို तू ကဘယ်လိုပြောလဲငါမြင်တယ်အဲဘယ်လိုပြောတာလဲဒါရောက်မလို့သူ့ကိုပရိစ္ဆာသမုပ္ပါဒ်ထဲထည့်ပြန်ဒိဋ္ဌိအုပ်ချုပ်တယ်မြင်စိတ်ဝိညာဉ်ဒါပါလေဒိဋ္ဌိအုပ်ချုပ်တယ်နံယုတ်သလာယရဏဖန္တာဝေဒနာဝေဒနာပစ္စယဘယ်သူလားမလဲဒါပေမဲ့ तू ဟိုမှာတော့ဘယ်သူမြင်တယ်ပြောလာခဲ့တာဒါပေမဲ့ဒီတဏှာဘယ်သူပန်ပေါ့ဒီလောဘလည်းဒိဋ္ဌိကအုပ်ချုပ်သွားတာလေဒိဋ္ဌိကနေကြောလွှားပြီးဒိဋ္ဌိနဲ့တဏှာအင်အားနှစ်ခုပြိုင်းနေတယ်လို့ပြောခဲ့တယ်လေအခုဘလူကအင်အားများသောမာနဒိဋ္ဌိဆိုလဲတရား၃ပါးဝင်ပဲပပိစတရား၃ပါးလေဝေဒနာရဲ့နောင်နာမှာတဏှာနေရာမှာတဏှာရဲ့မာနရဲ့ဒိဋ္ဌိရဲ့အနာမာနဒိဋ္ဌိဆိုတော့သယုတ်ဖော်သောအဖြစ်တဲ့ကိုကိုကိုပြန်ကြည့်ရင်တဲ့အဲ့ဒါဒိဋ္ဌိ၅ဒဇိန်းတရားစာနဲ့တွေ့တော့ငါးမှန်းသိအောင်တော့အမောက်ထောင်ပြရမယ်လေရှိတာလေးထုတ်ဝစ်အဲ့အဲ့လေးလေးဝစ်ပြီးလဲပြီးအခြေပြားထောက်သွားအဲ့ဒါဘာငါလဲငါမငါလို့ဖြစ်သွားတာလေအဲ့ဒါမာနငါကဲငါဘယ်နှငါလဲဘယ်နေရာမှာလဲဒီနေရာမှာဝေဒနာပစ္စယတန်ត្រာသူချဲ့မယ်လေရှေ့ကြဒီဘက်ကိုဒီဘက်ချမ်းကတော့ချဲ့မယ်ချမ်းဟိုအဲ့ကြောင့်မလို့သူပါဒံဒိဋ္ဌိအုပ်ချုပ်တဲ့ကံမဟုတ်ဆရာတို့ကြီးကဘယ်လိုပြောလဲဒိဋ္ဌိဒိဋ္ဌုပါဒံဒိဋ္ဌိအုပ်ချုပ်တဲ့ပြတ်သွားဖြစ်ပြီးတော့ဒါပေဘာလေးကြိုင်ခဲ့လဲမေးတော့ဒိဋ္ဌိအုပ်ချုပ်တဲ့ကံရဲ့တတ္တိလေးကြိုင်ခဲ့တာဟုတ်တယ်မလားငါမြင်တယ်လို့ तू ကတော့ပေါ့ပေါ့လေးပြောရတာလေကိုယ်ထဲမှာဘာထားပါခဲ့လဲတတ္တိဘု து တတ္တိလဲကံမြောက်ပြီးမှပြက်သွားတာလေကံမြောက်ပြီးပြက်သွားတဲ့ကြောင့်ဘာလေးကြိုင်ခဲ့တဏှာဘယ်ကိုဆွဲတင်ပါလဲအထက်ဆွဲတင်မယ်ဒိဋ္ဌိဟာအောက်ကရမလို့မိုးကုတ်ဆရာတော်ကြီးပြောတယ်အဲ့ဒါဒေဝဇာတိလို့ပြောတာမိုးကုတ်ဆရာတော်ကြီးပြောတာနော်အဲ့ရတဲ့ကနေဒေဥမျက်စောင်းထိုးတာတော့မကောင်းပါဘူးကွာဆိုတော့အဲ့နေလို့ဒိဋ္ဌိအုပ်ချုပ်တဲ့ကံကသူ့တတ္တိကြိုင်းခဲ့ပြီလေ
အဲ့ဒါကိုရည်ညွှန်းပြီးတော့လူပြီလာတာတဲ့အလဲလာတာဒါမဲ့ရိတ်ခါလာစုလာတယ်ကံကောင်းမှတဏှာဝင်ငယ်ကမှပြိတာပုံတော့တင်ပါဟုတ်တယ်မလားတဏှာတော့ဟိုအောက်ထီအောင်မကြအောင်ဘူးသူကတော့တဏှာနေမှာဆွဲတင်ပါပဲနောက်ဆုံးတော့ပြိတာပုံတော့တင်တာပေါ့ဟုတ်လားအဲ့ဒီအဝဇိတိအောင်ကြဆင်းနေတဲ့တတ္တိယဒိဋ္ဌိရဲ့တတ္တိဒါမှမဟုတ်ငါမြင်တယ်လို့စကလုံးလေးပေါ်ပေါ်လေးပြောလိုက်ပေမဲ့ပရ
ci le ayatana na le ayatana ru ye tbo ha tantana ko shi yang swa san na shi yang swa san na ga ayatana myesi na na hlya ko sait no da tacha la ayatana la ayatana ga ba uth da le ba ni nga myin ne so da ga tacha myesi ba so da tacha la ayatana la tu wa ba lou ma le shi yang swa san me naw ga vedana pisaya tana niya ja lo pa pisa dia tou ma win ma la u la win la le la ko tan lai le na tacha swan lai da ne de bai ne twa pyan mi ngayezati le de uzati yau ma twa u la yau ma lo mo ko sia do yi tan ma ja u la cha le so da ku ga taya tan li cha ni ya da ba tan le ta tan tara lo cha ke bu lo la a na ba lo kho le mo ko sia do yi ta tan tara nan sui tan myo tan ha da di ji cha ni da ho de ma la ta tan tami tan ni ya do mo mo ni yang cha da kle tan nya di ni ma cha tan ma cha yin hlan me ya de le he kle nya ni kaung yin la he ba tan ma cha u so do blue majada, blue than it. Kelly the other dally. A daisy name dwell at the Adenia than Lily. Hotamula. Either tea than Lee Jai and a blue than Mesra, Mammy Bula. And other than the meat and meat than who's like the jump to ya. Daisy O show de Jazzy Wayne, Yaso Wow. Nan Yogan, Kamaboa Bissia, Sadi Bissia. Ngajare so rali phit pi yo pyet twa ba myaw bi phit pyet twa da le eh kan myaw yi kha de be thi yaung yaung mle di kan ye jo tya ga be thi yaung pye cha mle mi yo auk ga ba le a the bo we awasi thi yaung ja nai le patu tan ti le deithi myesi paw na paw nakhong paw ho nakhong paw ga le nan ja nan ja da di le bazar paw ga le sa ma sa u la sa la ha blu sa le he nga sa le twin sa bi bla da bi bi ka li telephone ne daw hlan me lai de de ho de mo la Sabi, but do Ocho Dabiam. Yes, so ye than Dady Ocho, then Sase Wayne, so Joe de Gang, Gamaboa Bissia, Sadi Bissia, just Nasa Sali Biet, Madaula, Pali Jankhead, Aula, Gudo de Bear. พญาจ้องเตียจ้องเหมียรู้เปอตะยานาเลยเปอตะเด็กกุยพ่นหลุดตาพ่นตะดาไอ้ที่มาเสิกไม่ใช่อูไอ้ตัญญาย่อเหรอไม่ย่อไม่ย่อพ่นตะดาတော့ရှိတယ်လူကြတော့မကောင်းဘူးလားအဲ့နတ်လူသားတို့တော့ကိုကိုကိုသားတို့ခေါ်มาခင်ဗျာတန်ဖို့ရှိတာเนาะနတ်လူသားတို့ခေါ်နေုံเนี่ยတော့မရဘူးကိုကိုကိုเจ้าတော့ကိုမသိတာလေအဲဖွင့်လို့သားဖွင့်တာကိုမနာပြစ်တာတွေကများတယ်စောင်းထိုးတာဟုတ်တယ်မလား โทนี่ดูเวคันนากูมาอเวสาฤทธิ์เวเปนคันชุมิเลยหลุไม่จีเลยชุมิเยล่ะไม่ชุมิบ่เปนเอาจีเด้เปนเล่นแต่ก้านจีไล่เด้โหเซซันยောက်ไล่ดีเซซันยောက်ไล่ดีอเวสาฤทธิ์ก้องเลยโหอเวสาฤทธิ์ก้องเลยซะทีไปก้านไม่จีอูล่ะบ่ตะมุบัสเซอโอเดทีโอชุเดตุ้ยทีเสยวิญญ์เดทีโอชุเดโหโมกุเสียรอยี้อ่ะเปียวเดยานาก้องเสยหลุเปียวล่ะเลอะน่ะคันตัญญาญยောက်กูเปียวล่ะอะเมียตะกาเนี่ยเสร็จสันอ๋องอ่ะเปียวล่ะ นาเดะนี่ลุไถ่ลุก้องเลยสรุปกายวิญญ์ไส้กูပြောတာဒါတရားထိုင်ခန္ဓာညာရောက်ကိုပြောတာနော်အများနဲ့ဆက်ဆံပြောရင်တော့တွေ့ထိစိတ်လို့ဒီလိုပြောအောင်ဆိုဒေတီယောချုပ်တန်တွေ့ထိစိတ်ချုပ်တန်ကံကမ္မဘဝပစ္စယဇာတိပစ္စယအဲကိုင်းကြည့်ချက်စမ်းကြည့်လိုက်တာနဲ့တပိုင်းနဲ့ဩဒါလေးကောင်းတယ်ဟဲ့ဆိုတော့ကြိုက်သွားပြန်ပြီဆိုပြီးပြတ်မသွားဘူးလားတွေ့ကြအထက်လန်းအောက်လားအောက်ပဲကြမသွားဘူးလားကဲတွေ
ไอ้มาไอ้มามุ่มมุ่นนี่นะลิงาด้วยคนละเลี้ยงแค่เด็กกงยูนี่นะไม่ใช่บุล่ะเราสั่งปฏิเสธตรงแบบเสียสั่งเด็กที่เด็กทุบบ้านเด็กที่เอาโชคเด็กกันกามาบอกว่าบิสยาซาดีซาดีบิสยาเวลางาด้วยดำงาด้วยดำมาเนี่ยสุดาบาตุโชนี่เลยเข้าใจมั้งล่ะงาด้วยมันเนี่ยสุดาที่กงยูกงโลกามากงยูนี่จะได้สิเลยงาเทน่าเว้งาพี่ว่า
မရောက်သေးလို့မျက်စောင်းထိုးတယ်ပြောတာသေတာနဲ့တပြိုင်နဲ့မရောက်ဘူးလားရောက်မလားအဲအဲ့ဒါတကယ်ရောက်သွားပြီဟိုကမျက်စုံဆိုအရေးတကြီးကိုဖြုတ်နေတာဟာတရားတွေထဲမှာပါတယ်အရေးကြီးလို့ပြောနေတာမှတ်စမ်းဒေဦးရောက်စေတတ်တဲ့အကြောင်းတရားတွေဖြစ်နေလို့မသိတော့ကြောင့်မကြောက်ဘူးပေါ့ဗျာမသိတော့အဲ့ဒီတော့တခြားအထူးဟာလားဝိပဿနာအလုပ်လားဝိပဿနာအလုပ်လုံးတင်သလားမလုံးတင်ဘူးလားအာရှိပါဦးပါမယ်ပေအပေဥသွားရင်ပဲရောက်သွားမှာလေတော်တာပန်ဖြစ်သွားပြီဒိဋ္ဌိပြုတ်သွားပြီလေသူဒဲဦးလည်းကြာအောင်မလားမှာဖဲတဲ့အလုပ်ဒီတရားအလုပ်ပဲနှိမ့်ရွှေညာရွှေမရွှေနဲ့နော်ဒါငယ်ပါသေးတယ်သူကလုံမနေနဲ့ငယ်သေးပြီငယ်လည်းမသေးဘူးလို့ထားရမှာလေတရားအလုပ်အားထုတ်တာမယ်တဲ့ဒီတရားဟာတခြားတရားလားဒိဋ္ဌိပြုတ်တဲ့တရားလားဒိဋ္ဌိကိုနိုင်ဟုတ်မလားအဲ့ဒါဆိုမေကင်ရှင်ပါတရားကိုရအောင်လို့ဒိဋ္ဌိကိုဖြုတ်စေနိုင်အောင်လို့ဘယ်နည်းအားနဲ့ရှုဝါဖြတ်ရမလဲမေးတော့အရေးတကြီးကဖြတ်ကွက်ကိုတွေ့တာဝေဒနာရဲ့နောင်နာကနေဖြတ်ရတော့မှာဟုတ်တယ်မလားဒီဝေဒနာဟာရှေ့ဆက်ကအဆုံးဝိညာဉ်ကနေစပြီးဝင်လာခဲ့တာဝေဒနာမှာဆုံးသွားပြီးရှေ့ဆက်တဏှာကိုရောက်သွားရင်နောက်ဆက်တဲ့ဝင်သွားပြီးဖြစ်တဲ့အတွက်ကြောင့်မျက်မှောက်ကြီးနဲ့ရောဆောင်ဖြတ်တယ်မြတ်စွာဘုရားကပြောတယ်တတိတေတံနိဝရဏံတတိခုဖြစ်တာခုချက်ချင်းတိတိတာနဲ့တပိုင်းနဲ့ဒီနေရာမှာတန့်ကနေဆိုဖြစ်သွားတာတန့်လားတတိလည်းဝင်လာကောဒီတဏှာကိုသွားနိုင်သေးလားဘာဖြစ်သွားလဲတန့်ပိရိယတိပိတ်ပလိုက်လို့ပြောတာတတိเนี่ยกูเจ็ดชิ้นตีไล่ท่าติตติโหမျက်စွာဖျားတကရွက်နဲ့တူတယ်လို့ပြောတာတတိอ่ะပါလဲရေရင်းတကားမရှိဘူးล่ะမကြလာတယ်အပြားကြီးอ่ะတကားရွက်ပဲအဲ့ဒီအရွက်ကြီးရှိတယ်ဒီရွက်ကြီးကနေဘာလို့ออกมาလဲပြရအရွက်ကတတိပိတ်ဆို့တာကပညာတိတကกูဖြစ်တာကိုกูသိမှဟန်တားလို့ရမယ်လीတားပြီးလဲပြီးတဲ့ကောပညာချက်ချင်းထိုးမပိတ်ဘူးล่ะပိတ်လာပိတ်လဲပိတ်လိုက်ကောဝိညာဉ်နဲ့တဏှာကြာပိတ်လဲဆိုလဲဆိုလိုက်ကောနောက်ကတဏှာကြီးရောက်အောင်မလားเวทนาก็ผิดเป้ตีตาก็ก็เลยกัดบ่อเลยบ่ก่อนอกก็ตนาลาออกมะล่ะเวทนาก็ผิดเป้ตีตาก็ผิดเป้ก็บาติสสาเมียนเนี่ยญาณก็เป้จะเป้ไล่ตาเมียนเนี่ยแม้กันติสสาแล้วบ่อเลยบ่ก่อเตได้บ่อูล่ะยั่นตัวดาอะตมุริยะติสสายั่นตัวดาก็ตมุริยะติสสาตมุริยะติสสาแล้วน้องตนาขันธ์บ่อลาနိုင်นี่ไม่เป้เห็นเนาะเยจ้ออ่ะเอ้ดีตนาแท้ย่อตัวเห็นเนาะตั้วบีไล่ย้วยลูกยาออกมะล่ะไอ้เวทนาก็ตะชาลาผิดเป้ล่ะဖြစ်ပေကံပန်သစ္စာမြင်တဲ့ညာကပေတဲ့ကိလေရင်ပြတ်သွားတာပြောတာဟုတ်တယ်မလားအဲ့ဒီရေရင်ကဒါနဲ့သွားရောမှာဒီတဏှာနဲ့သွားရောရင်မျက်မှောက်ကြီးနဲ့ရောသွားရင်လိုက်လို့မရတော့ဘူးလေအဲ့ဒါဒီရေရင်ကိုတကားလဲဆွဲရသစ္စာဆိုတော့အတွင်းမှာရှိနေတဲ့အတ္တကျော်ပြတ်သွားတာဘာကျော်ပြတ်တာလဲအတ္တကျော်ပြတ်လဲပြတ်ကောဒိဋ္ဌိကအုပ်ချုပ်လို့ရသေးလားဒိဋ္ဌိအုပ်ချုပ်လဲကောဒီတဏှာနေရာမှာအုပ်ချုပ်တာတဲ့ဒိဋ္ဌိကအလိုလိုသေးမသွားဘူးလားအဲ့ဒါတဲ့နောက်ခန္ဓာမလာတော့တာကนิโรธาทิสสาอตวินก็อัตตะကိုဖြုတ်ပြတာอัตตะအကွင့်ကိုမရတော့ဘူးလေဒါနောက်ခန္ဓာမလာတာတဏှာကဘာလဲနောက်ခန္ဓာပေတဲ့ကိလေသာဆိုတာဒီဝေဒနာထဲမှာပါနေတယ်ဘုရားတဲ့မြင်စိတ်ဝิญဉ်เนาะဒီမြင်စိတ်ဝิญဉ်မှာဒိဋ္ဌိအုပ်ချုပ်ထားတာ तू อ่ะခုနကမြင်စိတ်ဝิญဉ်ကဖြစ်ပြဆိုတော့ तू อัตตะဒိဋ္ဌိသဘောလေးပါတယ်เนาะအဲအဲ့ဒါလေးပါတယ်ဖြစ်ပြကခုနကဒိဋ္ဌိအုပ်ချုပ်တဲ့မြင်စိတ်ဝิญဉ်ဆိုတဲ့ဒိဋ္ဌိသဘောလေးသေးသွားတာအဲ့ဒီဒိဋ္ဌိလာတော့ဒိဋ္ဌိအုပ်ချုပ်တဲ့တဏှာပေါ်မလာတော့အဲ့ဒါနောက်ခန္ဓာမလာတော့တာကအဲသစ္စာလေးပါမစုံဘူးလားအဲဆိုတာလို့ပြောလို့ရင်ပဲဟုတ်တယ်မလားဒါမှမဟုတ်မိမိတို့ရှုမှတ်ပွားများအထောက်ပြီးတော့နေကြတာဒီဘဲခတ်လို့အတ္တဒိဋ္ဌိပြုတ်သွားတာနဲ့တပြိုင်နဲ့နောက်ကဒိဋ္ဌိအုပ်ချုပ်လာတဲ့ဒီတဏှာရေရင်လာနိုင်သေးလားဒိဋ္ဌိကတခြားလားအပေလေးပုံလားအပေတကားကြီးလည်းဖြစ်လဲကောအပေလေးပုံတည်းဟုသောဘဝအရင်ကြီးပါရပ်သွားတာခန္ဓာစဉ်ဉာဏ်ဝင်ဖြတ်လိုက်တဲ့အတွေ့အကြုံဒိဋ္ဌိအတ္တဒိဋ္ဌိလဲပယ်လင်းပယ်လိုက်ကောအပယ်လေးပုံတည်းဟုသောဘဝအရင်ကြီးပါဘာဖြစ်သွားလဲအဲ့ဒီပိတ်တာဘယ်ကနေပိတ်လဲအဲအဲ့ဒါကြောင့်မဟုတ်လို့လူပြည်မှာကံကောင်းလို့ရောက်လာတဲ့လူပြည်ကိုတန်ဖိုးရှိသွားပြန်အသုံးအပြန်ခရီးနေပဲအပယ်လေးပုံကြရအောင်မယ်ဆိုလာချင်းကောင်းတဲ့လောက်ပြန်ချင်းဟာကောင်းမှာမဟုတ်ဘူးဒီရှိပါရဲ့နဲ့မပိတ်ခဲ့ဘူးဆိုရင်မြတ်စွာဘုရားရဲ့သာသနာတော်ရဲ့အပြစ်မဟုတ်တော့ဘူးတော့ရှိပြီသားနော်မထွက်တာကို့အပြစ်ပဲလမ်းအပြည့်ဟုတ်ရလားအဲဒီတော့အပေတကားကြီးပိတ်သွားမှာအပါအပေလေးပုံတကားပိတ်သွားပြီးနိဗ္ဗာန်တကားကြီး